ဒီတစ်ခါတည်းဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့စစ်ကောင်စီကတော့အောင်ဆန်းစုကြည်ကိုအယူခံအမှုတွေအတွက်ရှင်းနေအဖွဲ့နဲ့တွဲခွင့်မပေးဆိုတဲ့သတင်းစစ်အုပ်ချုပ်ရေးကြီးညာထားတဲ့မုံရွာမှာတရက်တွင်ဓမြမှုနှမှုဖြစ်ပွားဆိုတဲ့သတင်းအကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။နိုင်ငံတော်ရဲ့အတိုင်းအမြံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကိုစစ်ကောင်စီအဖွဲ့ကသူမကိုအမိန့်ချမှတ်ထားတဲ့အမှုတွေအတွက်ယူခံတင်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးရှင်းနေအဖွဲ့တွေကိုတွဲခွင့်မပေးသေးဘူးလို့တရားရေးနဲ့နေဆက်တဲ့အတိုင်းဝိုင်းကသိရပါဗျ။စစ်ကောင်စီရဲ့လက်အောက်ခံနေပြည်တော်ရှိတဲ့ဒုတိယရုံးကဒေါ်အောင်ဆန်းစုကြည်ကိုသူမအပေါ်ဆွဆွဲထားတဲ့အမှုတွေအနေနဲ့နောက်ဆုံးအမှုတွေဖြစ်တဲ့အာဂရီအမှု၅မှုနဲ့ပတ်သက်ပြီးဒီဇင်ဘာလ30ရက်နေ့ကအပိသက်အမိန့်တွေကိုထောင်နဲ့အဖြစ်ချမှတ်ခဲ့တာပါ။အဲဒီနောက်ပိုင်းအမိန့်တွေကိုအစစ်မြစ်တရားရုံးတွေမှာအယူခံတက်ဖို့အတွက်ရှင်းနေအဖွဲ့ကကိုယ်စလဲလွှဲစာပြီးယူရန်သူမနဲ့တွေ့ဆုံဝင်တောင်းနေပေမဲ့အခုထိခွင့်ပြုပေးခြင်းမရှိသေးတာပါ။သိရသလောက်တော့နောက်ဆုံးအမှုတွေအမိန့်ချပေးတော့တွေ့ခွင့်မရတော့တာပါ။တွေ့ခွင့်တောင်းနေဒါပေမဲ့မရသေးတာပေါ့။အားကြောင့်တွေ့ခွင့်မပေးတာတော့မသိဘူးလို့တရားရင်းနဲ့နေဆက်သူတို့ကပြောပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့ရှေ့နေတွေကနေပြည်တော်အချုပ်ထောင်တာဝန်ရှိသူတွေကို၃ချိန်စာနဲ့ရေးသားတင်ပြခဲ့ပေမဲ့ခွင့်မပြုခဲ့ဘူးလို့သိရပါတယ်။စစ်ကောင်စီကသူမကိုဆွဆွဲတရားဆွဲခဲ့တဲ့အမှုတွေအနေနဲ့ပထမဆုံးအမိန့်ချခဲ့တဲ့သဘာဝဘီစီမံခန့်ခွဲမှုဥပဒေနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုစားတဲ့အမှု၆မှုအတွက်ချမှတ်ခဲ့တဲ့ထောင်နဲ့အမိန့်တွေကိုအစင်းမြင့်တရားရုံးတွေမှာအယူခံအစစ်အစစ်တက်ခဲ့တော့လေစစ်ကောင်စီလက်အောက်ခံတရားရုံးတွေကပယ်ချခဲ့တာပါ။ပထမဆုံးအမှုအထွတ်တော်တရားရုံးထုတ်တွေးရှိနေသေးတော့သူရှိနေရင်းနဲ့တွေ့ရတယ်လေ။အဲတုန်းကပါဝါတွေယူခဲ့တာပေါ့။အခုကျတော့အမှုတွေကလည်းပြီးသွားတော့တွေ့ခွင့်မရပဲအယူခံအမှုတွေဆက်တက်ဖို့ကြာနေတဲ့သဘောပါ။အဲ့ဒီသဘောပါလို့တရားရေးနဲ့နီးစပ်သူတွေကပြောပါတယ်။နိုင်ငံတော်သမ္မတဦးဝင်းမြင့်ကိုတော့စစ်ကောင်စီကတောင်းကိုအကျဉ်းထောင်မှာဖမ်းဆီးချုပ်နှောင်ထားပြီးသူတို့ရဲ့အမျိုးသမီးနဲ့တွေ့ခွင့်ပေးထားတဲ့အတွက်အယူခံမှုတွေအတွက်သူကတဆင့်ယူနိုင်တယ်လို့တရားရေးအသံဝိုင်းကတုံ့တက်ကြပါရယ်။ဒါပေမဲ့ဒေါအောင်ဆန်းစုကြည်ကတော့သူမရဲ့ရှေ့နေအဖွဲ့နဲ့တွေ့ခွင့်မပေးလာတော့လောက်ရှိနေပြီဖြစ်တဲ့အတွက်အယူခံမှုတွေအတွက်အချိန်ကျော်လွန်သွားမှာစိုးရိမ်ရတယ်လို့တရားလွှတ်တော်ရှေ့နေတဦးကတုံ့တက်ပါရယ်။အသက်88နှစ်ရှိပြီဖြစ်တဲ့ဒေါအောင်ဆန်းစုကြည်ကိုစစ်ကောင်စီကအာဏာသိမ်းပြီးနောက်သူမကိုအမှုပေါင်း19မှုနဲ့တရားစွဲဆိုခဲ့ပြီးအဲ့ဒီအမှုတွေအတွက်ထောင်နဲ့စုစုပေါင်း33နှစ်အထိချမှတ်ထားတာပါ။အခုဆက်လက်ပြီးစေအုပ်ချုပ်ရေးကြီးညာထားတဲ့မုံရွာမှာတရက်အတွင်းဓမြမှုနှမှုဖြစ်ပွားဆိုတဲ့သတင်းကြောင်းရောက်တင်ဆက်ပေးပါမယ်။စေအုပ်ချုပ်ရေးကြီးညာထားတဲ့စကိုင်းတိုင်းမုံရွာမှာဒီကနေ့မတ်လ26ရက်တရက်ထဲမှာတဲ့ဓမြတိုင်းလူရမှုနှမှုဆက်တိုက်ဖြစ်ခဲ့တယ်လို့သိရပါဗျ။မုံရွာမှာဒီကနေ့မတ်လ26ရက်နေ့မနက်7နာရီဝန်းကျင်ကကွေကြီးရက်ွက်ကဆင်မင်းတုံတောင်ပဲချင်းတွင်းကုံဆောင်ဆိုင်ကို PDF အရောင်ဆောင်ပြီးဓမြမှုဖြစ်ပွားခဲ့တယ်လို့အနီးအနားကဒေသခံတဦးက DNA ကိုပြောပါတယ်။ဆိုင်ထဲမှာအမျိုးသားမရှိတဲ့အချိန်ဆိုင်ကယ်3စီးနဲ့ဘောလုံးပေါင်းပြီးဝတ်ထားတဲ့အမျိုးသား3ယောက်လာပြီးတစ်ယောက်ကအတူတလက်ပါတယ်ပြောတယ်။ဆိုင်ရှင်အမျိုးသမီးလည်းဝင်းကိုကတ်ကျင်းနဲ့ထောက်ပြီးဓမြတိုက်သွားတာလို့သူကဆိုပါတယ်။ဆိုင်မှာရှိတဲ့ဖုန်း3လုံးနဲ့မနက်ခင်းပိုင်းရောင်းရငွေတွေကိုယူဆောင်သွားခဲ့တယ်လို့မုံရွာ root information ပြောပြချက်တွေအရသိရပါဗျ။အဆိုပါချင်းတွင်းကုံဆောင်ဆိုင်ဟာမုံရွာမြို့ရဲ့အဓိကလူစီကားရလမ်းမတွေထဲကတစ်ခုအပါအဝင်ဖြစ်တဲ့ဘိုးချုပ်လမ်းမမှာတည်ရှိပါတယ်။ဓမြတိုက်မှုဖြစ်ပွားခဲ့တဲ့နေရာကိုစစ်ကောင်စီတပ်တွေနဲ့ရဲတပ်ဖွဲ့ဝင်တွေဟာစစ်ဆေးမေးမြန်းတာမရှိဘူးလို့လည်းသိရပါဗျ။ PDF လို့ထင်ရောင်ထင်မှဖြစ်အောင်ချင်းပြရွေရောင်းလာတတိထားနေလို့လဲကျိန်းသွားတယ်လို့လဲသူကဆက်ပြောပါတယ်။ဒါအပြင်ဒီကနေ့ညနေ3နာရီခွဲအချိန်ကလည်းမုံရွာမြို့ကန်တရာကတမီးစဆောင်တဲ့ကိုလူ4ယောက်ကကားတစ်စီးနဲ့တနက်ဖောက်ပြီးဆိုင်ကယ်လူယူခဲ့မှုဖြစ်ပွားခဲ့ပါသေးတယ်။စစ်ကောင်းဆောင်5ယောက်တဲ့ခရီးစဉ်ကြောင့်လုံခြုံရေးတင်းကျပ်ထားတဲ့ပြီးခဲ့တဲ့မတ်လ21ရက်နေ့ကလည်းမုံရွာမြို့အောင်မင်္ဂလာရပ်ကွက်ပေါ်ဦးနေရွှေဆိုင်ကိုဓမြတိုက်ခဲ့ပါတယ်။ဒါအပြင်မနေ့ကမတ်လ25ရက်မှာလေမုံရွာမြို့ပြည်တော်သားရက်ွက်နေအိမ်တိအိမ်မှာဓမြမှုဖြစ်ပွားခဲ့ပြီးလူ၈ဦးကလက်နက်တွေကိုင်းကနေအိမ်အတွင်းဝင်ရောက်ပြီးကားတစ်စီးဆိုင်ကယ်နှစ်စီးဖုံးနဲ့ပတ်စံတွေယူဆောင်သွားကြတယ်လို့ဒေသခံတအူးကဆိုပါတယ်
ဘုံရမျိုးပေါ်မှာဓမြမှုတွေအပြင်ခိုးဆိုးလူနိုင်မှုတွေကတော့နေစဉ်ဖြစ်ပေါ်နေတယ်လို့သိရပါတယ်။ဘုံရမျိုးတွေကဒေသခံတွေဟာနေစဉ်တခုဓမြရန်တွေကိုကြောက်လန့်နေကြရတဲ့အပြင်စစ်ကောင်စီရဲ့အကြောင်းမဲ့ဖမ်းဆီးမိနစ်တာတွေကိုလည်းနေစဉ်ကြုံတွေ့နေကြရပါတယ်။ဘုံရမျိုးတွေမှာ2014ခုနှစ်အစကနေဒီကနေ့အထိ3လကျော်အတွင်းဓမြမှုပေါင်း10ခုလက်မနေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်ရှင်
สิ่งที่เสือดีส่งแก่เจ้าจูบเองเขาฮิโรบิอาจะได้พูดมาทางวิชิตุอุกาอย่างงูคิดเป็นมิริยาดูเปลี่ยนสุดอุปโภคอยู่เนี่ยวันเจียวอุสุมาปกโยมาพอดูผู้เสือเสนาโตเอ็งอาควันเสกมาอาจารย์เป็ดเสือเป็ดเสจางกูที่ถ้าเกิดยึดพื้นเมืองก็ไม่ได้ทำไม่กูลงเพียงไม่สวยได้ใครก็ไปสิ่งที่เสือดีส่งแก่เจ้าที่ยาดีไม่สวยได้ใครตาสิ่งที่เสือดีส่งแก่เจ้าที่ยาดี ที่จะได้บริการอคุติสัพเพนิเตเรสิ่งที่ดูแลอินอาริทัพเพนิเดลูจาร์เรแต่ว่าวิปวิปยันทันลานายเนหูโจเป็นเขาฮิโรบิอาจะได้พูดมาทางวิชิตุอุกาเพียวสุดีสุวรรณได้ขึ้นมุกตายาวริขยันฟิติเอฟเตย์ต้องนั่งเชียร์เด็กคนงาโจเป็นเขาฮิโรบิอาจะได้พูดเนี่ยดีขยันแต่ยันต้องนั่งเชียร์เด็กคนงา แต่ส่วนในมหาเมตตาพ่อแม่มาผู้บังเลสังเกตเจ้าที่ยาดีเสด็จกับที่นาตัวปีน้าวันเจียวตาวารันเจียวเนี่ยช่างสาวเจียวชีพีดูวันในเอ็มยาอามิโชพิสิเลียชีพีในเอ็มยาชีพีดูวันพิสิมยาโกกาเพียงคู่อยู่แต่ทุเลียชีดีทุเจียวแม่มาอภิเมพีดูยาดีอาจารย์ไม่สิกังสีมิโชพิสิเจพันสีในเสจเจียมยาจ้าวเป็นเลยยาดู ว่าลงจุดทวีเดินเสียงในยาเลียสีเจ้าที่ยาดีเสด็จก้าเสกุอภิเษกวันเจียวดูสกันนั่นสิเสลูกาแต่สวยท้าปีเย็นนี้แน่ๆนายได้ไว้เพื่อพยานในยามยาดูเล่นจีบกุมยาเพียงแต่งกิเลสีเจ้าที่ยาดีอลาดูมีมุมโยมีมาสีวายแบบจุดยาถ้าจวนเป็นการเนี่ยได้ชาเกมงอยู่ท่าที่สกังสีวิญญาณของแม่ชลันนั่นเสร็จเลยเนี่ยน่าเสียนายน่าเสียมันเองแค่เฉยเลยเล็บยิ้มไม่เนี่ย ได้ใครแก่ไปที่ใครมีงานไหนจ้าชุดไฟดำเงียบเงียบจ้าจะไปทำมายังงูคิดถึงที่ทางนั้นแทนลูกยาวจ้าดิสิ่งที่ได้ใครมือโบชุดไฟดำเงียบเงียบจ้าจะไปเนี่ยแฟนชะกันมหาเมฆอภัยรู้มาผู้ได้เล่าสาวแก่เจมส์จะจ้างที่ยาดีตุลูกาแบ่งงานน้ำมาเนเน่เฉยจันนุกาจะสาบเลยและยิ้มไม่เนี่ยยงชีกันในเวลาเดียวยังได้เฉยสิคุยด้วยสุนีเรน่าในสองชั่วโมงเราชีเด ไอ้เนี่ยกูจ้าตัวเลยจ้าตุลุกะก็เช็ดตรงใส่เราเพียงเลยพี่เขาบอกไอ้ยาที่ใครมีเมียชูไฟดำมีแบบเดียวจ้าจะพูดมาตามวิชิตุก้ายังงูคิดแต่เรื่องฐานะตัวเดียวจ้าดีได้ใครมูอัดเวียพี่ดูจ่อเลยยี่อภัยมียาที่ใครมีชีสู้ขวานนะจ้าชูไฟดำมีแบบเดียวจ้าจะพูดอันนี้เพียงเช่นหงส์เส้นเมียนอยู่ได้ใครนั่นยันนั่นแค่ยังมีเอาไว้อยู่ยังอัดเวียกันเส้นเนี่ยสีเส้นพี่ลงนี้ไปพี่ดูมียาอันนี้เพียงเลยป่าวงกุญย์ไปจ้าไปยัง
Ludu and Epian, a soba, John, no, no, ma, miauri, munity, meeti, nina, miau, pet, then, don, la, je, longa, longa, papulo, java, and two metaya can, a body, who, jab, you, sit down, mo, pojo, the car, a yebo, gina, jet, token, tadi, celebi, gayen, bina, nia, miau, yar, and type, boy, miau, pin, it, pin, miauri, mesa, metita, baby, the yamu, in cool, lang, gong, the ye, lens, our miau, along face, where they would disappear, ba, me, gayen, bina, concrete, miauri, munet, rinchi, nia, and net, biadri, ชนิดนั้นได้ไปมาสาวอยู่ใต้ป่วยเมียผิดป้อนในตะเพียงเยาวรีเมษาอัมมัดดีชิจีได้ทำไปเต็มตัวไปแต่ยามโมยกูแลงกงด้วยยีแลงเจ้าเมียอารมณ์ไปตัวเจ้าตียาวไปเพราะฉะนั้นสังไห้ในนั้นได้ไปมาสาวเต็มไปก็เกรงเมียเนี่ยเยาวรีเมียในรูด้วยใต้ป่วยเมียผิดป้อนในจิมผิดก็เสด็จกาลนั้นจิมยาในยิมที่กูเมียผิดใต้ใครในเจ้า
ပြည်ပြည်တွင်မူပြည်သူ့ကာကွယ်ရေးမဟာမိတ်ပူးပေါင်းတပ်များကတိုက်ခိုက်နေကြောင်းစစ်တပ်ဘက်မှထိခိုက်သေးဆုံးမှုများရှိနေတဲ့ကဲ့သို့ပြည်သူ့ကာကွယ်ရေးတပ်များဘက်မှလည်းအထိခိုက်များရှိနေကြောင်းသိရသည်။လက်ရှိအချိန်တွင်မျိုးရီမျိုးကများကလည်းမျိုးရင်းထိတိုက်ပွဲများကူးဆက်လာပါကဆက်ပြီးရှောင်ရွက်ပြည့်စင်နေကြပြီဖြစ်ကြောင်းသိရသည်။ယနေ့မိုးလယ်ပိုင်းတွင်စစ်တပ်နှင့်ထိုင်းအာဏာပိုင်များတကအ